ကိုတိုင်းဒေသကြီးတောင်ကုန်းမြို့ဝန်ဤတဝိုက်ကျေးရွာထွေမှာရေကြီးနှစ်မြောက်ပြီးပိမိသူဒေသခံတွေကိုဆက်လက်ကဲထုံနေတယ်လို့ကရင်ပြည်နယ်ဖမ်းမြို့တဝိုက်မှာလည်းတန်လွေမြည့်ရဲ့မြင့်တဲ့သားကြောင့်ရေကြီးနှစ်မြောက်သားတွေရှိနေပြီလို့လူမှုကွန်ရက်အသင်းတွေစီကတည်ရပါရယ် တောင်ကုန်းမြို့နယ်မှာဒီကနေ့မနက်ပိုင်းအထိရေဆက်တန်နေထားကြောင်းကိုညီကဲဆယ်ရေးတွေလှုပ်ဆောင်နေတဲ့အကြောင်းကိုမြန်မာနိုင်ငံလူမှုကဲဆယ်ရေးအဖွဲ့ရန်ကုန်တိုင်းလူမှုကဲဆယ်ရေးအဖွဲ့ဥက္ကဋ္ဌဦးစိုးမြတ်မင်းကရန်ကုန်မီဒီယာဂရုကိုခုလိုပဲပြောပြပါရယ်။အခုနိုင်ငံတော်ကဖြစ်ပေါ်လာတဲ့အခြေအနေမှာဒီမိမိဝိသဝဘေးကကျွန်တော်ကဲဆယ်သမားတွေရဲ့ဒါပေါ့ဒါပေါ့
ံလုံးကစုဖွဲ့မှုရှိတယ်အားကောင်းတယ်ဖွဲ့စည်းကြည့်တယ်အားကောင်းကောင်းနဲ့ကိုယ်ကလုပ်တယ်ကျွန်တော်တို့ပြောတာတောင်ကမာ၄ရက်မြောက်ရှိပါပြီကျွန်တော်လူပေါင်း100ကျော်ကျွန်တော်အသင်းဝင်ပေါင်း100ကျော်ကားစီး30ကျော်ဒါ30ကျော်မကတော့ကျွန်တော်ဒါ40ကျော်လောက်ဖြစ်သွားပြီဒါ၄ချိန်မြောက်၄ရက်မြောက်နေပါအခုညနေပါတယ်ကျွန်တော်တပုတ်တပုတ်ကိုကား80 30စီးနောက်6ပတ်ရိတ်ခါအပြည့်ဆုံးအပေါ်မှာတော့ခေါက်ကတော့ကျွန်တော်လှေနေပေါ့ကျွန်တော်လှေရတော့လူထောင်ကျော်သွားပြီပေါ့နော်ထောင်ထပ်သွားပြီလားမသိဘူးကဲထုံးနေပါလေကျွန်လိုက်ပါလေရန်ကုန်တိုင်းလူမှုကေဒီပေ့ချ်မှာလေမြန်မာရစု organization ပါလေဟိုကထုတ်ထားပါလေအဲခုဒီနေ့ကတော့ကျွန်တော်ကိုယ်တိုင်ဒါတိုင်းကောကိုယ်တိုင်ကူစီးပြီးတော့နေရာကြောင်းနေမှာကျွန်တော်တို့ကတော့တောင်ကိုရောက်လာပြီပေါ့နေပြီးတော့ပုပ္ပနဲ့ဒီဘက်တောင်ကိုဘက်ထိရောက်လာကျွန်တော်ကိုယ်ကြီးကေဒီလုပ်နေပါလေလေကြီးဘူးကတော့ကျွန်တော်တို့ကတော့ခုကားလမ်းပေါ်လမ်းဝမ်းမင်းလမ်းဟောင်းဟိုပါပေါ့တောင်ငုံနဲ့ဟိုဘက်ကကျွန်တော်ကေတုနဲ့ကြားမှာကျွန်တော်တို့ဒါလမ်းဟောင်းမှာရက်ထားပြီးတော့အမြန်လမ်းပေါ်ဆင်းလာပြီးတော့ကျွန်တော်ဒီမှာကေဇန်လုပ်နေပါလေတော့ခုကနေလေလေခုက update ဆုံးနေလေဖြစ်တဲ့တော့ကျွန်တော်တို့စားတော့ဆရာပါတဲ့ဟာပါတော့ပေါ့နော်ကျွန်တော်ပြီးရင်ဟိုကေသေးစခန်းမှာတော့ကျွန်တော်တို့ကအတင်စားမဝင်ကားဟိုဟာတွေကလူထောင်နဲ့ချီ9000လောက်ထိပါတဲ့အတွက်အဲ့ဒါကေသေးစခန်းမှာဝေပါအဲ့တော့ခုကကျွန်တော်တို့ဒီဒေါသေလမ်းမှာအဆင်ပြေတဲ့နေရာမှာကျွန်တော်တို့ဒီကေသေးစခန်းမဟုတ်ဘူးနဲ့ရွာတွေမှာဟိုပေါ့တေသေးတွေနဲ့တချို့စားနပ်ရိက္ခာလိုအပ်နေတဲ့ဟာတွေကိုချပေးပြီးတာပေါ့နော်ကရင်ပြည်နယ်ဖမ်းအံမြို့မှာလည်းရမန်းနေ့ညနေကစတင်ပြီးတန်လွင်မြည့်ရမြင့်တက်လာတာကြောင့်တန်လွင်နောက်ဖက်ချမ်းကကြေးရွာတွေမှာရေစတင်တက်လာပြီးအခုမနက်ပိုင်းမှာမိုးမရွာပေမဲ့မြည့်ရဆက်တန်နေတယ်လို့ဖမ်းမြိုင်ကလေးအခြေဆိုင်ပေးဆက်သူလူမှုကူညီရေးအသင်းဥက္ကဋ္ဌဦးနေလင်းအောင်ကရန်ကုန်မီဒီယာဂရုကိုခုလိုပဲပြောပါတယ်ရည်ကြီးမှုချင်းကလက်ရှိကရည်ကြီးမှုချင်းကတော်တော်လေးတော့များလာပြီပဲရေကမိုးမရွာပဲဟိုတောက်လျှောက်တက်လာတယ်တောက်လျှောက်တက်လာပြီးတော့အခုလက်ရှိအနေထားရွာတော်တော်မများနဲ့ပန်မျိုးပေါ်ဒီမှာလဲရည်တွေအကုန်လုံးကြော်ပြီးတော့ဘဲမှလည်းသွားမရတော့ဘူးအဲ့လိုမျိုးဖြစ်နေတယ်ဒီလိုပဲနေရကျွန်တော်ပရာဟိတအဖွဲ့တွေဒီကမိသက်အဖွဲ့တွေအကုန်လုံးကေဇေးအဖွဲ့တွေအကုန်လုံးဒီကအဖွဲ့ပေါင်းစုံပေါ့ဟိုနေလို့မရတဲ့လူတွေဆိုလို့ရှိရင်လည်းရေပြေစခန်းပို့တဲ့အဖွဲ့တွေနဲ့ဆက်လေးတွေနဲ့လေတွေနဲ့ပို့ကြတယ်နေလို့ရသေးတယ်ဆိုလို့ရှိရင်လည်းအုံတုံပေါင်းနေကြတယ်အဲ့လိုမျိုးတွေတော့နေကြတယ်ရင်ကတပြေးပြေးနဲ့မြင့်တက်လာတာပဲအခုတော့ကျွန်တော်တို့ဖန်တဝိုက်ဆိုတော့ဖန်ပါပဲကျွန်တော်တန်နေနောက်ချမ်းဆိုတော့ဟိုကျွန်တော်အခြားသောနေရာတွေလည်းကြီးမှာပါမြိုင်ကလေးဒေသပေါ်တန်နေနောက်ချမ်းတဝိုက်အကုန်လုံးဘာကဝဲကြီးမကြီးကျုံအများကြီးမှကျွာနေရတော့မို့အများကြီးပဲဖအန်းနဲ့မြိုင်ကလေးဒေသလက်တလုံးမှာနီးစပ်ရာရေလွတ်တဲ့နေရာတွေကိုတွားရောက်နေကြပြီးရေလဲဆက်တန်နေပြီးတောင်ကူမြို့မှာလည်းကုညီကဲဆဲရေတွေဆက်လက်လှုပ်ဆောင်နေကြတယ်လို့ဆိုပါတယ်တန်လွင်မြည်ရေဟာဖန်အမျိုးမှာစိုးရိမ်ရေအမှန်950စင်တီမီတာ24တရမ63ပေကိုကျော်လွန်ပြီး969စင်တီမီတာ37တရမ84ပေကိုရောက်ရှိနေပြီးနောက်တစ်ရက်အတွင်းတပေးခန့်မြင့်တက်လာပြီးစိုးရိမ်ရေအမှန်အထက်ဆက်လက်တည်ရှိနိုင်တယ်လို့မိုးလေဝသနှင့်ဆလာဘေးဒါညွှန်ကြားမှုအစည်းအဝေးဌာနကဒီကနေ့နေ့လယ်မှာထုတ်ပြန်ထားပါတယ်စစ်တောင်းမြေဟာတောင်ကူမြို့မှာစိုးရိမ်ရေအမှန်600စင်တီမီတာ19တရမ69ပေကိုကျော်လွန်ပြီး805စင်တီမီတာ26တရမ41ပေကိုရောက်ရှိနေပြီးနောက်တစ်ရက်အတွင်းတပေးခန့်ကျဆင်းလာနိုင်ပေမဲ့စိုးရိမ်ရေအမှန်အထက်ဆက်လက်တည်ရှိနိုင်တယ်လို့သိရပါတယ်ရှင်